ဒီလိုမျိုးမှားတဲ့သူတွေကိုတန်လျက်နဲ့လက်ပတ်ဆိုပြီးတန်လျက်နဲ့လက်ပတ်လေးကြီးပြီးတဲ့ထည့်ပေးတာလည်းမဟုတ်ပါဘူးကျွန်းနဲ့စင်မစင်ဆန်းသက်ဖို့ရတော့ဒီလိုမျိုးကျွန်းနဲ့အသားလေးလည်းပါပါတယ်နောက်မှကျတော့ဒီလိုမျိုးလက်ကမ်းစာဆောင်လေးလည်းပါပါတယ်ဒီလက်ကမ်းစာဆောင်လေးမှာဆိုလို့ရှိရင်လည်းကျွန်းနဲ့စင်မစင်ကိုဘယ်လိုဆန်းသက်ရမလဲကျွန်းနဲ့ကဘယ်လိုဖြစ်ပေါ်လာတာလဲနောက်မှကျညီမတို့ကိုဆက်သွယ်လို့ရမယ်ဖုန်းနံပါတ်ဆောင်လေးတွေကိုတိတ်ထိတင်ပြီးဝတ်ဆင်ရမှာဖြစ်တဲ့အတွက်အဆောင်တိတ်ထိတင်ပြီးဆောင်ရန်ရှောင်ရန်တစ်ခါလေးထည့်ပေးပါတယ်ရှင်ဒီလိုမျိုးပို့တာပို့မှာလိုနေရင်းနဲ့ပေါ့နော်ဒီဘေးရန်ဒီရည်ရှိနေတယ်လို့ပေါ့နော်ဘေးရန်ဒီရည်ကြုံတွေ့နေရတဲ့မိတ်ဆွေတွေနောက်ကျတော့စီးပွားလက်လာပါတွေကိုမှထင်သလောက်ပေါ့နော်မပေါက်ရဘူးစီးပွားလက်လာပါကန်လဲနည်းနည်းလေးနှိမ့်နေတယ်နောက်ကျတော့ကို့မှာဒီပေါ့နော်ဟိုကြာနေတဲ့ဆန်းလက်တွေရှိတယ်လူတွေဆိုတာကပေါ့နော်ဆန်းတို့လက်တို့ဆိုတာရှိတယ်ပေါ့နော်အဲ့မှာကိုယ့်ရဲ့စီးပွားဒီဆန်းလက်တွေကြာနေတာမျိုးတွေကိုဘေးရန်ဒီရည်ကြုံတွေ့နေရတာမျိုးတွေပေါ့နော်ကိုယ့်ရဲ့ပြောသမျှစကားကပေါ့နော်မအောင်ညာဘူးပြောလိုက်တဲ့ဆိုလိုက်တဲ့စကားတွေကပေါ့နော်တစ်ဖက်သားကိုပေါ့နော်မအောင်ညာဘူးဆိုတဲ့မိတ်ဆွေတွေအတွက်ပေါ့နော်နောက်ကျကို့မှာပယောကပေါ့နော်သူများဒီပယောကနဲ့လုံမှာပေါ့နော်တွေးနေရတဲ့မိတ်ဆွေတွေကို့မှာမနာလိုတဲ့သူတွေများနေတဲ့မိတ်ဆွေတွေပေါ့နော်ဒီလိုမိတ်ဆွေတွေအတွက်ကျမတို့စီမှာဒီလိုအဆောင်လေးတွေရှိတယ်ပေါ့နော်ဒါလေးတွေဆိုတာကကြတော့ဂန်လီယာတိကျကိုကျွေးနေတာနဲ့ထွန်းထုတ်ထားတဲ့အဆောင်ပစ္စည်းလေးများဖြစ်ပါတယ်ဈေးအနေနဲ့ဆိုလို့ရှိရင်ကျမတို့ခရီးသားသမီးတိုင်းတိုက်ဆောင်နိုင်အောင်လို့ပေါ့နော်ဒါလူရောင်းစည်းလေးနဲ့ရောင်းပေးတာဖြစ်ပါတယ်ဒါညီမတို့အကောင့်လေးတွေဝင်ကြည့်လိုက်ရင်သိတယ်ပေါ့နော်ညီမတို့ဒီသွားနေတဲ့လမ်းကလူတိုင်းပေါ့နော်ဒီကျွန်းတဲ့အဆောင်ကိုလိုအပ်တဲ့မိတ်ဆွေတိုင်းကိုစောင့်နိုင်အောင်လို့ရည်ရွယ်ချက်နဲ့ရောင်းပေးတာဖြစ်ပါတယ်ရှင်ဒါကိုယ်တိုင်ပထမဆက်ရှိလို့ကိုင်ဆောင်ဝင်ရတဲ့အချိန်မှာတခြားလိုအပ်တဲ့မိတ်ဆွေတွေလည်းစောင့်နိုင်အောင်လို့ပေါ့နော်ဈေးအနေနဲ့ဆိုလို့ရှိရင်လည်းဒီလိုမျိုးအစုံလိုက်ကလေးမှာ1000နဲ့9000ကျပ်ပဲရှိပါတယ်ရှင်ဒီအစုံလေးဆိုတာကညီမတို့ဒီအတွဲလေးတွဲပေးထားတယ်ဆိုတာကပေါ့နော်ဒီဒါလေးဆိုလို့ရှိရင်ပတိလုံးကိုလုံးနဲ့ပြုတ်လုပ်ထားတဲ့နဝင်းလက်ပတ်ကလေးဖြစ်ပါတယ်အခုညီမတို့ထားလို့မျိုးလေးပေါ့နော်ဒီနဝင်းလက်ပတ်ကလေးကကြတော့ဒီလက်ပတ်ကလေးကိုဝတ်ထားခြင်းဖြစ်ပေါ့နော်လက်လာပါကိုကောင်းစေတယ်ကိုအပြင်းနေပါလေသွားတာမျိုးတွေကမစားဘေးရန်ဒီရတွေပေါ့နော်မကြုံတွေ့စေဘူးကိုစိတ်ကိုပေါ့နော်အေးချမ်းလုံခြုံစေတယ်လို့လည်းခံစားရတယ်ပေါ့နော်ဒီလက်ပတ်လေးဝတ်ထားခြင်းမျိုးကိုစိတ်ကိုလုံခြုံစေတယ်ပေါ့နော်ဒါလေးကတော့ပတိလုံးကိုလုံးနဲ့လုပ်ထားတဲ့နဝင်းလက်ပတ်ကလေးဖြစ်ပါတယ်ကျိုးအယောင်လေးတွေဆိုရင်လည်းကိုကြိုက်တဲ့ကျိုးအယောင်လေးတွေနဲ့မှားလို့ရတယ်ပေါ့နော်ညီမတို့ဒီမှာအမှားများပြတဲ့အယောင်လေးကိုညီမကတွဲပေးထားတာပေါ့နော်ဒီနောက်မှာဆိုလို့ရှိရင်ဒါတန်လေးရက်ဖြစ်ပါတယ်အခုညီမတို့ထားသလိုမျိုးတန်လေးရက်ကလေးပေါ့နော်တန်လေးရက်ကလေးကကြတော့သူကသူ့ရဲ့ဓာတ်သဘောကရာဇဓာတ်ကိုမြဲစေတယ်ဆိုတဲ့အဓိပ္ပာယ်ရှိလာတယ်ဒါကမှကျွန်းနဲ့အသားနဲ့ထွင်းပြီးတော့စောင့်ကြတာဖြစ်တယ်ပေါ့နော်သူကအတိုက်ခိုက်ရည်ရည်လေးတွေပြင်းဝေးစေတယ်ပြောသမျှစကားကိုလည်းအောင်များစေတယ်ကိုယ့်ရဲ့ပေါ့နော်ကြာနေတဲ့ဆက်လက်တွေကိုလည်းမြင့်စေတယ်ပယောကပြီးတော့နိုင်စေတယ်ပယောကကာစေတယ်ဆိုတဲ့အဓိပ္ပာယ်ရှိလာတယ်ဒါကတော့အများနဲ့လောက်ရတယ်ပေါ့နော်ခေါင်းဆောင်ပိုင်းတွေလုပ်ငန်းကြီးလုပ်နေတဲ့သူတွေကိုစကားပြောဆိုလို့ကစကားပြောဆိုနေပေါ့နော်စီးပွားရေးလုပ်နေတဲ့သူတွေလူငယ်တွေကမစားပေါ့နော်ဒီတော်တော်များများပေါ့နော်ဒီစက်ပြဝက်ပြင်မဲ့သူတွေကမစားပေါ့နော်ဒီလိုမျိုးတန်လေးရကလေးတွေစောင့်ထားလို့ရပါတယ်ရှင်ဒါလေးဆိုတာကတကယ်ကိုအကျိုးများစေတဲ့အဆောင်လေးဖြစ်ပါတယ်ဒီအဆောင်လေးဆိုလို့ရှိရင်ညီမတို့ပေါ့နော်ဒီလိုမျိုးမှာတဲ့သူတွေကိုတန်လေးနဲ့လက်ပတ်ဆိုပြီးတန်လေးနဲ့လက်ပတ်လေးကြီးတိတက်ထည့်ပေးတာလည်းမဟုတ်ပါဘူးကျွန်းနဲ့စင်မစင်ဆက်သက်ဖို့ရတော့ဒီလိုမျိုးကျွန်းနဲ့အသားလေးလည်းပါပါတယ်နောက်ကြတော့ဒီလိုမျိုးလက်ကမ်းစာဆောင်လေးလည်းပါပါတယ်ဒီလက်ကမ်းစာဆောင်လေးမှာဆိုလို့ရှိရင်လည်းကျွန်းနဲ့စင်မစင်ကိုဘယ်လိုစမ်းသပ်ရမလဲကျွန်းနဲ့ကဘယ်လိုဖြစ်ပေါ်လာတာလဲနောက်ကြညီမတို့ကိုဆက်သွယ်လို့ရမယ်ဖုန်းနံပါတ်ဆောင်လေးတွေကိုတိတ်ထိတင်ပြီးဝတ်ဆင်ရမှာဖြစ်တဲ့အတွက်အဆောင်တိတ်ထိတင်ပြီးဆောင်ရန်ရှောင်ရန်တစ်ခါလေးထည့်ပေးပါလိမ့်ရှင်ဒီလိုမျိုးပို့လာ